အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါရစေဗျ။ကျွန်တော်အနေနဲ့ Train မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခီးစဉ်တွေကိုမျှဝေတင်ဆက်နေတာဖြစ်ပါတယ်။အခုဒီတစ်ပတ်မှာလည်းပဲအရင်ကတင်ဆက်နေခဲ့တဲ့ကလောမျိုးရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ကလောမျိုးမှာရှိနေတဲ့ဖျားစီရီဒီအကြောင်းကိုမျှဝေတင်ဆက်သွားမှာဖြစ်ပါတယ်။ဒီပိုင်းမှာတော့ကျွန်တော်အနေနဲ့ကလောအိုစီတောင်မှာရှိနေတဲ့ယာဇမုနိစီရီတော့ပြီးတော့နာမည်ကျော်ကလောနှီးဖျားပြီးတော့ကလောရှူမင်းစီရီတော်တွေအပြင်ကျွန်တော်တို့သွားရင်းလာရင်းနဲ့တွေ့ကြုံခဲ့တဲ့ဘုရားစီရီအချို့နဲ့ကိုမျိုးရှင်ဟော်နန်းကျောင်းကိုတင်ဆက်သွားမှာဖြစ်ပါတယ်။အခုဒီယာဇမုနိစီရီတော်ကတော့ကလောအထွတ်ဆိုင်မုတ်ဘိနာကလမ်းကနေဝင်သွားမှာဖြစ်ပါတယ်။အိုးစီတောင်သာသနာနယ်မြေမှာတည်ရှိနေတာဖြစ်ပါတယ်။လမ်းထိပ်မှာယာဇမုနိစီရီတော်မျက်ကြီးနဲ့ကတ္တပဖျားဆိုတဲ့ဆိုင်မုတ်ကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီလမ်းနဲ့ကိုဝင်သွားမှာပါ။အဲ့ဒီကနေဝင်သွားရင်အိုးစီတောင်လမ်းညွန်ဟုတ်ကဲ့ဒီမဟုတ်ဦးကနေပြီးတော့ဝင်သွားရမှာဖြစ်ပါတယ်ဝင်သွားပြီးသိမ့်မချခင်မှာညာဘက်မှာဒီလိုဖျားစီတီအစုလေးတွေကိုတွေ့ရမှာဖြစ်ပါတယ်ဗျဒီလမ်းတိုင်းသွားရမှာပါဆိုင်ကယ်နဲ့သွားလို့ရပါတယ်ကားနဲ့လည်းတက်လို့ရပါတယ်လမ်းလျှောက်တက်လို့ဝါသနာပါတဲ့လူတွေအတွက်ဆိုလည်းအဆင်ပြေပါတယ်ဗျဒါကတော့တောင်ပေါ်တက်နေတဲ့အချိန်မှာအောက်ခြေကိုလှမ်းမြင်ရတဲ့မြင်ကွင်းမှာလမ်းကအနေငယ်မဆောက်တဲ့နေရာတွေရှိပါတယ်လမ်းအနေငယ်ကျင်းပါတယ်ခွေလေးတွေရှိတဲ့အတွက်သတိတော်ထားပြီးတက်ရမှာဖြစ်ပါတယ်ဗျဟုတ်ကဲ့ကျွန်တော်တို့အလေရင်မြင်တော်လို့ပြောရမလားအောက်ရင်မြင်တော်လို့ပြောရမလားအဲ့ဒီနေရာကိုရောက်ပြီဗျဟိုးတောင်ပေါ်မှာရှိနေတာယာဇမုနိဇေဒီတော်မြတ်ပါဗျဒီရှင်မြင်ကနေပြီးတော့ဒီလိုလက်မြင်ရမှာပါဒီဘက်မှာကားပက်ကင်ရှိပါတယ်ဒါကတော့အဲ့ဒီတချီကားပက်ကင်ရှိနေတဲ့နေရာကနေပြီးတော့မြင်ရတဲ့မြင်ကွင်းအနေထားပါဗျကလောမျိုးနဲ့မြင်းကရွာအိုးစီတောင်သာသနာနယ်မြေဖြစ်ပါတယ ဩစီတောင်ကမနစောစောတိမ်ပင်လဲကြည့်တဲ့နေရာဖြစ်တယ်လို့ညနေခင်းစီစာနှလာရောက်ခံစားကြသူတွေလည်းရှိပါတယ်ဗျ။ Okay ကျွန်တော်တို့ဒီကနေပြီးတော့တက်ကြည့်မယ်ဗျ။ရာဇာမုနိစီရောစီရော။ဒီမှာလေကားတည်တည်ရတယ်။နည်းနည်းပြည်တယ်ဗျ။လက်ကင်တန်းနေလည်းရှိတယ်။ဒီနားလေးတွေပြည်တယ်အပေါ်ပိုင်းတော့မသိသေးဘူးနည်းနည်းတော့တက်တော့တက်ရတယ်ဗျတအင်းကြီးတော့လည်းမဟုတ်ဘူးပေါ့ဟုတ်ကဲ့ဒါကဒီတစ်ထစ်နားလို့ရတဲ့နေရာလေးတွေကနေလှမ်းမြင်နေရတဲ့မြင်ကွင်းတွေပါဗျတက်ရတာတော့အနှဲငယ်မောပန်းတယ်လို့ရှိပေမဲ့ဒီဘေးမှာမြင်နေရတဲ့မြင်ကွင်းတွေနဲ့ချင်းငှက်ဟော်တန်လေးနဲ့ဆိုလို့လေအပန်းပြေပါတယ်ဗျတကယ်တော့ဒီစီရောနေရာကလွန်ခဲ့တဲ့နှစ်တရာခန့်ကစီတစုတည်ထားခဲ့တာရှိပါတယ်။အဲ့လိုတိဆောက်နေစင်မှာပဲမိုးကြိုးပစ်ချခံရတာကြောင့်မလို့ပန်းတင်ကုန်စစ်မှာရက်ဆိုင်သွားခဲ့တာပါ။1999ခုနှစ်မှာတော့လွန်မခဆရာတော်ဦးတုမနာကရာဇမုတိစီရောမြတ်ကြီးလို့ဘွဲတော်သတ်မှတ်ပြီးညံတော်18တောင်ရှိတဲ့စီရောဖြစ်ဆက်လက်တည်ထားခဲ့ပါတယ်။ဒါပေမဲ့လည်း2000ခုနှစ်ဖေဖော်ဝါရီမှာတော့စီရောကအကျဉ်းနယ်ဘဝမှာပဲရပ်တန့်သွားခဲ့ရပြန်ပါတယ်။ဒီလိုနဲ့2000ခုအောက်တိုဘာ17ရက်မှာတော့ကလောမျိုးမှာကြောင်းတဲ့ဆရာတော်ဗတ္တနာကုတလနဲ့လမကန်ဆရာတော်ဗတ္တနာတုမနာတို့ဩဝါဒခံယူပြီးသက်ဆိုင်ရာတာဝန်ရှိသူတွေအလူရှင်တွေစီမံလုပ်ကိုင်လှူဒါန်းမှုတွေနဲ့ဆက်လက်တည်ဆောက်ခဲ့တာကြောင့်2000စက်တင်ဘာ15ရက်မြန်မာတက္ကသိုလ်1969တော်တင်လင်းလာစဉ်4ရက်နေ့မှာတော့
အောင်မြင်စွာထီတော်တင်လှူနိုင်ခဲ့တာဖြစ်ပါတယ်။နောက်တနည်းပြမယ်ဗျ။ဒါကတော့ကျွန်တော်တို့ဒီကလောတိုးဂိတ်အထွတ်နားလေးမှာရှိတဲ့ညဘက်ခြမ်းတောင်ကုန်းမှာတည်ထားတဲ့ဖီးယားပါ။တင်လက်စပဲရှိနေပါသေးတယ်ဗျ။ဒါကတော့အမှတ်မထင်ရောက်ဖြစ်ရင်းနဲ့ရက်ကူးလာတာဖြစ်ပါတယ်။ဒီဖီးယားစီရီလေးပါဗျ။ခုကျွန်တော်တို့မြို့တွေကိုပြန်ဝင်လာပါပြီ။ဒါကတော့ဒီကလောကိုပြန်ဝင်လို့ရှိရင်ညဘက်ချမ်းမှာရှိတဲ့ချင်းသိနှကောင်ဖျားလို့ပဲကြမ်းမြင်းသိထားပါတယ်ဗျ။ဒီဘောတော့ကျွန်တော်မတက်ရောက်ဖြစ်ပါဘူး။ဒီဟာနဲ့ပတ်သက်တဲ့သမိုင်းကိုလည်းလုံးလုံးစေတော့ကျွန်တော်မလေးလာမိသေးဘူးဖြစ်ပါတယ်ဗျ။ချင်းသိနှကောင်ဖျားလို့ပဲအများသိကြပါတယ်။အင်းပြင်းမှာရှိတာပါ။ဟုတ်ကဲ့။အခုကနှီးဖျားကိုသွားမှာဗျ။အခုချိုးဝင်လာတဲ့လမ်းမှာဝင်ဝင်ချင်းသိမချခင်မှာပဲညဘက်မှာဈေးကြီးတော့တစုကိုဖူးမြင်ရပါတယ်ဗျ။အောင်ချမ်းသာဒမရန်တီဇေရီတော်မြတ်ကြီးဆိုတဲ့ဘွဲ့အမည်နာမတွေ့ပါတယ်။အောင်ချမ်းသာဒမရန်တီလို့ထွက်လာဓမရန်တီလို့ထွက်လာတော့မသိဘူးဗျ။ဟုတ်ကဲ့။မှန်စီရွှေချဇေရီတော်ပုံစံမျိုးပါဗျ။ဈေးပတ်ဝန်းကျင်မလို့စီကားပါတယ်ဗျ။ဒီနားလေးတွေက။ဟုတ်ကဲ့။အခုနောက်ထပ်ညဘက်မှာဘုရားတဆူထပ်ပြီးတွေ့ရပြန်ပါတယ်။အခုကျွန်တော်ဒီလမ်းကိုဝင်လာတာကပြည်တော်စုလမ်းမကြီးကနေပြီးတော့မင်းလန်အတိုင်းချိုးပြီးဝင်လာတာဖြစ်ပါတယ်ဗျ။โอเคကျွန်တော်အဲ့စီရီတော်ကိုပြန်ပြီးပြပါမယ်ဗျဒီစီရီတော်ကတော့ရွှေလင်းလွန်းစီရီတော်မြတ်ကြီးလို့သိရပါတယ်ဒီစီရီတော်ကကျွန်တော်တို့ဒီကလောမှာဘုန်းတော်ကြီးចောင်းစာသင်တိုက်ကြီးနှစ်ခုရှိပါတယ်ကလောမြို့မှာចောင်းတိုက်ကြီးနဲ့တိမ်တောင်ចောင်းတိုက်ဖြစ်ပါတယ်ဒီရွှေလင်းလွန်းစီရီတော်မြတ်ကြီးကတော့ကလောမြို့မှာចောင်းတိုက်နဲ့တစ်ဆက်တစ်ဆက်တည်းတရှိနေတာဖြစ်ပါတယ်ဗျဟုတ်ကဲ့နာမည်ကျော်ကလောနှီးဖျားဖြစ်ပါတယ်ဗျအဝင်မဟုတ်ပါဒါကတော့ဇောင်းတန်းတက်တဲ့လှေကထိတ်ပါဗျညာဘက်မှာကကားဆိုင်ကယ်လူကားဆိုင်ကယ်တက်လို့ရတဲ့လမ်းဖြစ်ပါတယ်ခုဒီလမ်းကနေတက်လို့ရပါတယ်ဗျတကယ်တော့ဒီကလောနှီးဖျားကြီးကနှစ်ပေါင်း900ဝန်းကျင်တက်တန်းရှိပြီလို့သိရပါတယ်ကလောနှီးဖျားရဲ့ဘွဲတော်ကမဟာမုဏိနှီးဖျားဖြစ်ပါတယ်ကလောမျိုးအမှတ်ရှိရက်ွက်မှာတည်ရှိနေတာပါကုသိုလ်ကောင်းမှုပြုနေကြတာဖြစ်ပါတယ်ကလေးငယ်ဘဝတွေကကုသိုလ်ကောင်းမှုပြုတ်တက်အောင်ဒေချင်တင်ကြပြီးတဲ့မိဘတွေပါကလောနှီးဖျားကြီးကလောကနဲ့နှစ်ပေါင်း900ကျော်ပထမအိမ်ဝခေတ်ကထုလုပ်ခဲ့တာဖြစ်တယ်လို့သမိုင်းပညာရှင်ဒေါက်တာဦးခင်မောင်ညွန့်ကစစ်ဆေးတည်ပြုထားတယ်လို့သိကြရပါတယ်ဒီသစ်ဆေးတုတ်ထားတဲ့နှီးဖျားကြီးကပင်မာကုန်းကြီးရွာမှာအမိုးကမဲ့ဆန်တော်ပူနေခဲ့ရာကနေပြီးတော့ပစ်ဆောင်လာခဲ့ကြတာလို့ဆိုပါတယ်အဲ့ဒီနေရာမှာအရင်ကနှီးပြားကြီးနဲ့တူရှင်းအောင်တက်သားဆင်းမှုတော်တွေရှိခဲ့ပေမဲ့မတမာသူတွေရဲ့ခိုးယူမှုကြောင့်နှီးပြားကြီးတစုသာကျန်ခဲ့တာလို့ဆိုပါတယ်။အခုကတော့ဒီဆင်းမှုတော်ကြီးရဲ့ဘယ်ဘက်ရှေ့မှာသတင်းသုံးနေတဲ့စင်ခံဖျားဖြစ်ပါတယ်။နှီးပြားကြီးကဖုန်းတို့ကိုကြည့်ရတဲ့အညီလာရောက်ဖုံးရောက်သူတွေလည်းများပြားပါတယ်။ဒါကတော့ဆရာတော်တွေကိုကတ်လူကုသယူနေတာပါ။ဒီပြားကြီးကနှစ်ပေါင်း900ကျော်ပြည့်မပျက်စီးပဲတည်ရှိနေသလိုမိကွဲနိုင်တဲ့ဆူတောင်းပြည့်တယ်လို့လည်းသိရပါတယ်။ဒါ့အပြင်မဟုတ်ဦးဇေရီတော်နေဇေရီမဟုတ်ဦးစက်တော်ရဇေရီတော်ကနေပြီးတော့အခါအားလျော်စွာရောင်ကြီးတော်ကွန်မြူလေးရှိတယ်လို့လည်းသိရပါတယ်ဗျ။ဒါကတော့ဘာရောက်ဖွံ့ဖြိုးကြသူတွေပါ။ရှိမှရှိနေတဲ့ဈေးဆိုင်တန်းလေးတွေပါ။ဘေးပတ်ဝန်းကျင်ကိုမြင်နေရတဲ့မြင်ကွင်းအချို့ဖြစ်ပါတယ်ဗျ။ဒါဆိုင်တန်းတွေကိုထိတ်ကနေလှမ်းမြင်နေရတာပါ။တစ်ခွပန်းဝါသနာရှင်တွေအတွက်ပါဗကလောမျိုးအမှတ်30ရက်ွက်ရွှေဥမင်ဖျားလမ်းမှာတည်ရှိနေတယ်ကလောရွှေဥမင်ဖျားဖြစ်ပါတယ်ဗျလှန်ကူတော့3ခုတည်ရှိပြီးပထမလှန်ကူကအကူဝင်ဝပေ40လောက်ခြေပြီးတော့ပေ180လောက်ရှိတယ်လို့ဆိုပါတယ်အဲ့ဒီထဲမှာသီရိဓမ္မတောကမင်းကြီးတီထောက်ကိုးကွယ်ခဲ့တဲ့
ထိုင်တော်မူစင်းလူတော်စုနဲ့ဇီရီနှစ်စုပြီးတော့ထိုင်တော်မူရုပ်ပွားတော်900ကျော်လောက်ရှိနေပြီးတော့86စုခန်းကပုဂံခက်လက်ရရည်လို့ဆိုပါတယ်ဒုတိယလှိုင်ကူကတော့အလျားပီ40အနံပီ30လောက်သာရှိပြီးတော့မုဒရာဟန်အမျိုးမျိုးနဲ့စင်းလူတော်တွေဖွားပွင့်ဟောဆန်ရုပ်လုံးရုပ်ကြွားတွေကိုဖူးမြင်ကြရမှာဖြစ်ပါတယ်တတိယလှိုင်ကူကတော့ဘေတရာကျော်လောက်ရှိပြီးတော့စင်းလူတော်အများပြားရှိပါတယ်လိုင်ကူအပြင်ဘက်ပရဝုံအတွင်းမှာအနော်ထာချက်စစ်သားအလောင်းစီသူတို့လက်ထက်ကဆွေတော်မျိုးတွေတီထားတဲ့ဇေဒီပထိုးတွေကိုဖူးတွေ့ရနိုင်ပြီးတော့အဲ့ဒီထဲကမှ36စုခန်းကပုဂံခက်လက်ရတွေလို့ဆိုပါတယ်ဟုတ်ကဲ့ဒါကတော့ကိုမျိုးရှင်ဟော်နန်းလို့ခေါ်ပါတယ်ကလောမျိုးနတ်စင်လမ်းမှာတည်ရှိနေတာပါရှမ်းပြည်နယ်နေရာအနှံ့အပြားမှာကိုမျိုးရှင်နတ်နန်းတွေအများပြားတည်ရှိနေပါတယ်ပန်းတောင်းပြည်မဲလာစီသူနဲ့မိဖုရားကြီးကူနီဒေဝီတို့ရဲ့သားတော်အင်ရှင်မင်းကိုမျိုးရှင်နဲ့နှမတော်ပလဲရင်တို့ကနေဖြစ်ပေါ်လာတဲ့နတ်ဖြစ်ပါတယ်။ကိုမျိုးရှင်နဲ့နှမတော်ပလဲရင်သူတို့ရဲ့မွေးစားသားစောခွန်ကြီးရဲ့သားတော်တွေဖြစ်တဲ့ခွန်ချူခွန်သားပြီးတော့ပကန်းမင်းကျော်စွာတို့ရဲ့နောက်ခံသမိုင်းကလည်းစိတ်ဝင်စားစရာဖြစ်ပါတယ်ဗျ။โอเคကျွန်တော်တို့အခုတင်ဆက်နေတဲ့အပိုင်းကိုတော့ဒီညနဲ့ကျင်းပခွင့်ပြုပါဗျကလောနဲ့ပတ်သက်တဲ့တင်ဆက်စရာအစိပ်ပိုင်းချုပ်အနေငယ်ကျန်ရှိနေပါသေးတယ်ဒါတွေကိုတော့ကျွန်တော်တို့နောက်လာမယ့်အပတ်မှာဆက်လက်တင်ဆက်တော့မှာဖြစ်ပါတယ်ဗျကျွန်တော်တို့ရဲ့ channel ကို like and subscribe လုပ်ရင်းနဲ့ notification လေးနဲ့နှိပ်ထားပေးလို့ရပါတယ်ဗျ